ာကျွန်တော်သူ့ရဲ့ပရိုတိန်းဓာတ်ကအမဲသားစီရရပရိုတိန်းဓာတ်နဲ့အာဟာရကိုရရှိတယ်ပေါ့ဒီအရာဒါကျွန်တော်ဒီပိရိထဲကိုဝင်သွားလိမ့်မယ်နတ်စင်ဘူးအော်ဒါရောမလေးအော်ဒါရောအော်ဒါများတဲ့နေ့ဆိုရင်တော့9000 10000လောက်သွားပါတော့အဲပိရိကိုဟိုအတောင်ညက်ကြတယ်ပေါ့ဗျာနော်အတောင်ညက်ကြတယ်စူးလေးတွေညက်ကြတယ်သူအဲ့လိုမှမညက်ဘူးဆိုရင်လည်းစားတော့တာအဆင်မပြေဘူးလေတချို့ဆိုရင်ဒီအကောင်လိုက်ကြီးကြော်ကြတာသိမလားပါစားဆူတာတို့ဒီအတောင်မှန်ရှာတွေကတ်တာတို့အဲ့လိုဖြစ်တယ်ပြီးရင်တချို့သူမေးကြတယ်စောင်းနေကြရင်ပြည့်ကိုအထီးနဲ့မှဘလို့ခွဲလဲဆိုရင်သိရမလားအမဆိုရင်တရားဖိမှဒီအတန်လေးပါတယ်နော်ဒါတပည့်အမနော်တခြားကဆံမာကြီးသိအောင်အထီးဆိုရင်တော့ဒီမှာဘာမှမပါဘူးအဲတခါကျအဲ့လိုကြော်နေနဲ့မှဒီအတန်လေးကကျိုးသွားတာရှိတယ်မပါတော့ဘူးပါမရှိတော့ကျွန်တော်အတောင်ဝင်ကြည့်လို့ရတယ်အထီးကကြတော့ဒီအတောင်မှန်ကျန်းတယ်ကြည့်လိုက်တာနဲ့တောင်မှန်ကျန်းတယ်အကွက်ကလည်းကျဲတယ်အမဆိုရင်တောင်မှချောတယ်အကွက်စိတ်လေးနေရရောက်လာတဲ့ပရိတ်တွေဆိုတာကျွန်တော်တို့ဟိုစီစာကန်တို့ခဲထားပေးရတယ်။ဘာလို့လဲဆိုတော့ဟိုခုနလိုမျိုးမလက်တာတွေဖြစ်မှာဆိုလို့ရေခဲပြန်ထင်းရတယ်ပေါ့နော်။အေးရပြန်ပြန်ထင်းရတယ်။လို့ထင်းတဲ့အခါကျမှကျွန်တော်တို့ဒီမှာလိုအပ်တဲ့အခါကျရင်လိုအပ်တယ်လို့ဒီနေ့ကိုအကောင့်9000ကုန်မယ်ဆိုရင်ကျွန်တော်အကောင့်9000ပဲအပြင်ထုတ်တယ်။ကျန်တဲ့ပရိတ်တွေကိုဒီထဲထဲမှာထားထားလိုက်တယ်။နောက်နေ့ကျတော့လည်းလက်ဆက်မှုကဒီတိုင်းဖြစ်အောင်လို့ဒါဒီမှာတော့တကံပေါ့ကျွန်တော်အိမ်မှာတော့ကန်နေတော့အများကြီးရှိသေးတယ်ပေါ့နော်။ဒါတော့ဒီမှာစိုင်တဲ့အနီးဆုံးနေရာမှာကျွန်တော်ခဏထားပြီးတော့လှုပ်ရတာပေါ့။ဒါကတော့အသားမဆလာပေါ့။ဒါဒီအသားငါးချက်တဲ့နေရာမှာနော်အသားမဆလာလေးထည့်တော့ပို့ပြီးတော့မှုေးတာပေါ့။ပြီးတော့အညီအဟောက်အနှံ့နေဆိုရင်လည်းဗျာဒါကိုဖုံးရတာပေါ့နော်။အရသာလေးမှလည်းလက်လက်ဆက်ဆက်စိတ်ဝင်သွားတယ်။ဂျင်းရဲ့ချက်သွွန်ပြူရဲ့ဒါကျွန်တော်ကြိတ်ထားတာ။ဒါသူကအနှစ်အရေပေါ့။ဒါကျွန်တော်တို့နှင်းချက်ဆိုင်နဲ့လူမျိုးချက်ဆိုင်ကောင်းတယ်။ဂျင်းရဲ့ချက်သွွန်ပြူအနှစ်လေးကိုလည်းနှက်ပြီးတော့မှဆိုဂျင်းကတော့ကျွန်တော်တို့ဒါအောင်နဲ့ပေါ့။ပရိတ်တာ1000ဆိုတော့ဒါ900လောက်ထည့်အစင်ပြေးတယ်နော်။အိမ်မှာလည်းဒါကျွန်တော်တို့ကျော်စားမယ်ဆိုရင်ပေါ့ကျွန်တော်ညီကိုမောင်နှမတွေเนาะဒီကျွန်တော်ကျော်ပေးတဲ့ကျွန်တော်ပြတဲ့ညီတိုင်းလေးပဲလုပ်ကြည့်အရသာစုံသွားပြီဆိုကျွန်တော်ဒါလေးကိုမိနစ်20နာရီဝက်လောက်နှက်ထားလိုက်အောင်နှက်တော့မှဒီအရသာကျွန်တော်ဒီပြည့်ထဲကိုဝင်သွားလိမ့်မယ်เนาะဒေဝထဲမှာသုံးထားတဲ့စီရဒါဒုတိယမြောက်စီဆိုရင်အရသာကိုဘယ်လောက်ထည့်ရမလဲပထမစားထည့်တဲ့ချင်းစီအသစ်ဆိုရင်အရသာကိုဘယ်အချိုးစားလောက်ထည့်ရမလဲပေါ့เนาะအဲ့လိုမျိုးဒါတော့ဟိုစီမှာလည်းအရသာနဲ့ကျန်နေသေးတာပေါ့အဲ့လိုမျိုးအဲသူဆိုရင်မှဒါ200ဝန်းကျင်လောက်တော့ပါအဲဟုတ်တယ်ဒါပရိကျွတ်ခါနေအလိုမှာပေါ့ပြီးရင်ကျွတ်သွားပြီဆိုတော့မှ10ခါနေကြမှာပြင်တော့တဲ့ရုပ်ချက်အဲတရက်စာတရက်စီပဲကျွန်တော်သုံးတယ်ဒီနေ့သုံးမိသားစီကိုနောက်နေ့ဆိုရင်ကျွန်တော်ပြန်မသုံးတော့ဘူးဒါစားသုံးတဲ့သူတွေလည်းစီတန်တန်နေနဲ့အရသာကောင်းကောင်းလေးစားလို့ရအောင်ဆိုလို့ပါနော်ကောင်းရင်ကအခုကပုံမှန်ဒေးလီဆိုရင်တော့ကျွန်တော်4000နဲ့5000ကြာတော့ရောင်းတယ်ဗျမနေ့ကဆိုလို့ရှိရင်တော့အကောင်900ကျော်ပါတယ်မနေ့ကစင်ဘူအော်ဒါရောမလေးအော်ဒါရောစိုက်မှာကြတဲ့အော်ဒါအဲ့လိုအော်ဒါများတဲ့နေ့ဆိုရင်တော့900 1000လောက်သွားပါတော့အမ်ဒီ3မီတာစီတွေကိုတော့ကျွန်တော်တခြားမှာတော့ပြန်ဝယ်တဲ့သူတွေရှိတယ်အဲ့အဲ့ဒါကိုကျွန်တော်ပြန်ရောင်းလိုက်တယ်ပေါ့ပထမဦးစားပေးအနေနဲ့ကတော့ပြည့်လက်ဆက်မှုကတော့နံပါတ်1ပေါ့နော်နံပါတ်2ကစီအဲ့မှာအရေးကြီးတယ်နံပါတ်3ကတော့ဒါကျွန်တော်တို့ထည့်တဲ့အရသာအချိုးစားလေးတွေပါဝင်မှုအဲ့နှက်ထားရမယ့်အချိန်လေးတွေပေါ့ဖောင်စီကနန်းပေါ့ဖောင်စီကနန်းနုနုချိုချိုလေးတွေဒီဆိုရင်ဒီမှာအမတွေဆိုလည်းအစီစိတ်လေးနဲ့ဥလေးတွေပြည့်နေတာပေါ့တန်ရှင်မှုကတော့ဒီဖောင်စီကနန်းဆိုရင်ဒါကျွန်တော်တို့ဒါရေကို3တက်လောက်ဆေးရတယ်ဗျဆေးပြီးတာနဲ့ကျွန်တော်တို့ဒါဂျင်းရေချက်သွွန်ရေနဲ့သူကအညီနဲ့လေးလဲပျောက်သွားအောင်ပေါ့နော်ဂျင်းရေချက်သွွန်ပြူရေလေးနဲ့ကျွန်တော်ထည့်တယ်ပြီးတော့မဆလာလေးနဲ့အုပ်ပြီးတော့မှအဲကျွန်တော်ဒီကြက်သားမို့ယူရီးယားကြက်သားမို့ပေါ့အဲအဲ့ဒါလေးကိုကျွန်တော်အနှဲငယ်ထည့်ပြီးတော့ဒါအခုဆိုရင်မကြီးသူ့ရဲ့အယောင်ဆင်းဝင်ဖွေးနေတာပဲเนาะတကယ်လက်ဆက်တဲ့ခါကျတော့လေဟိုကိုဆိုင်ရာကိုပြည့်စုံမို့လို့ညွှန်းတာမို့တကယ်ကိုကောင်းတယ်တကယ်ကိုလက်လက်ဆက်ဆက်ဆိုတော့စားတဲ့နေရာမှာလည်းအရသာရှားသည့်ဆိုလိုပါเนาะရှားမသိပါဘူးမြင်တာနဲ့နေအရင်သိတယ်ဖောင်စည်းကနန်းမှာကျွန်တော်ဒီလိုအကောင်တေးသေးဖောင်စည်းကနန်းလေးတွေကဒါပူစားလို့ကောင်းတယ်စီတန့်လို့ရှိရင်အရန်ပူစားလို့ကောင်းတယ်ကျွတ်ကျွတ်ရွရွမွေးမွေးလေးပဲပြည့်ကျော်ပြီးရင်ဒီဖောင်စည်းကနန်းနဲ့ဒီပိုးစာကျော်နဲ့ဒါဒုတိယအစားအများဆုံးကိုလိုက်တယ်ဗျဒါမွေးမြူရေပေါ့ပိုးစာအရွက်ကိုစားတဲ့အဲ့မှာပိုးစာဥလေးတော့သူ့ရဲ့ပရိုတိန်းဓာတ်ကတော်တော်လေးများတယ်ဗျကျွန်တော်ဒီအမဲသားမစားတဲ့သူတွေဆိုလို့ရှိရင်လေဒီပိုးစာကျော်စားလို့ရှိရင်အမဲသားစီရရပရိုတိန်းဓာတ်နဲ့တူညီတဲ့เนาะအာဟာရကိုရရှိတယ်ပေါ့ဒီပိုးစာကျော်ကအဲကျော်နီးကလည်းအဲ့ဒီကျော်နီးလေးနဲ့အဲဘယ်လိုပြောမလဲတိတ်မကွာဘူးသူဒါကျွန်တော်အရသာနှက်ထားတဲ့ဥစ္စာကိုဒါအခုတက်ရှိထည့်ထားတယ်ပေါ့ဒီကဒီအပေါ်ကြောလေးအပေါ်အရေကုန်လေးတင်းလာပြီဆိုရင်ဒါကျွန်တော်ချက်သွွန်ထည့်တော့မှာဒါအခုကတော့ဒါခဏတော့ထားအောင်ပါဘောနော်အဲ့လိုမျိုးလေးချက်သွွန်ထည့်မယ်ကျွတ်သွားတဲ့အခါကျရင်ပြင်တော့တင်းရလေးကျွန်တော်ထည့်မယ်ဘောနော်ဒါပါတော့ဒါကျွန်တော်စားရောင်းကစားဆိုပြေးကျော်ရောင်းတော့ဆိုပြေးကျော်ပဲစားကြတယ်ပိုးစားကျော်လေးကိုကျွန်တော်ဘလူကျွေးရလဲဆိုတော့ပြေးကျော်ဝယ်ရင်းနဲ့အဲ5-6កောင်5-6កောင်ကျွန်တော်အမီးလေးထည့်ထည့်ပေးလိုက်တာနောက်ပိုင်းကျတော့ဒီပိုးစားကျော်ရဲ့ကောင်းယူလေးတွေကိုသိသွားကြတော့အခုဆိုရင်ပိုးစားကျော်လေးဒါတော်တော်လေးကိုရောင်းရတယ်ဟိုကလေးတွေကစားကြည့်ကြတယ်ပေါ့နော်မိဘတွေကပုံမှန်ဆိုကျွန်တော်နှစ်နာရီလောက်ဆိုတော့ဖွင့်ပြီတခါကြရင်ဆိုင်ဖွင့်ချိန်မမှန်ရတာတခါကြရင်ဒီပရိတ်ကားတွေကလမ်းခီးအခက်ခဲကြောင့်
ခုမှဗောမနေ့9နာရီဝင်ရမယ်ကအဲ့ဒီကတခါကျ9နာရီ10နာရီမှရောက်လာအဲ့ဒါဆိုကျွန်တော်ကဂိတ်ကိုသွားထုတ်ဒီမှာစိုင်ပြန်ဖွင့်ဆိုရင်ပုံမှန်12နာရီ10နာရီဖွင့်ရမှာကျွန်တော်မဖွင့်မြင်တော့အားကြောင့်ကျွန်တော်စိုင်ဖွင့်ချိန်မမှန်ဘူးဆိုတာကျွန်တော်အလုပ်ပုံမလေးစားလို့မဟုတ်ပါဘူးကျွန်တော်ကစတမ်မာတွေမလေးစားလို့မဟုတ်အခုကလည်းအားလုံးဒီတိုင်းလန်ခီးအခက်ခဲကြောင့်ပိအဒါပိရကာတွေကရောက်တင်းတဲ့အချိန်မရောက်တဲ့အခါကျရင်နောက်ကျသွားတာရှိတယ်စိုင်ပိချိန်ကတော့မှန်ပါတယ်ညဘက်8နာရီကျော်ကျော်8နာရီလောက်တိကျွန်တော်ပုံမှန်ရှိတယ်ကျွန်တော်ကစတမ်မာတွေကိုကျွန်တော်စဉ်းစားအရန်ထားတယ်ကျွန်တော်မှမဟုတ်ကျွန်တော်ဆန်ရှိတဲ့ညီကိုတွေကိုလည်းနော်ငါအရှိတမျိုးငါကိုရတမျိုးမလုံးနဲ့ကစံမာမင်းတို့ထမင်းကျွေးနေတာငါကျွေးတာမဟုတ်ဘူးမင်းတို့သုံးဖို့ပေးနေတာငါပေးတာမဟုတ်ကစံမာတွေကပေးနေတာเนาะကစံမာတွေကထမင်းကျွေးနေအဲ့တော့ငါအလုပ်ကိုမင်းတို့အလုပ်လို့တန်ဖိုးထားပေးတစ်ချိန်ကြရင်လည်းမင်းတို့ငါစီမှာတက်တက်လုံးလုံးဆရာမလို့သိတယ်မဒီအလုပ်ပေါ်တန်ဖိုးထားဒီအလုပ်နဲ့ငါအောင်မြင်တာတွေ့မင်းတို့လည်းဒီအလုပ်နဲ့ရက်တီလို့ရအောင်လို့ကျွန်တော်ဒါသူတို့ဘယ်လိုပြောမလဲစိတ်ပိုင်းဆိုင်ရာရကျွန်တော်ဟိုရိုက်သွင်းပေးရတယ်ကျွန်တော်သွန်သင်ပေးရတယ်ပေါ့เนาะ online နေမှာမယ်ဆိုလို့ရှိရင်လည်းဒါကျွန်တော်ဖုန်းတစ်ရက်လောက်ကျိုးဆက်ပြီပေါ့နော်လဲတန်းကိုပြီးပစ်ဆိုပြီးတော့ကျွန်တော်မြန်မာလိုဖွင့်လာတယ်။စာပြန်နောက်ကျရင်လည်းကျွန်တော်ခွင့်လွန်ပေးပါ။ဖုန်းဆက်ရင်တော့ချက်ချင်းခိုင်ပြီးပါလို့ပေါ့နော်။အော်ဒါအရန်များရတော့လည်းနည်းနည်းတော့စောင့်ရတယ်ပေါ့။ဟုတ်ကဲ့ပါမ။နောက်ထပ် audio video file လေးကိုကြည့်ပြီးတော့မှနော်ထပ်တို့လာမယ့် customer လေးတွေရောနော်။ကျွန်တော်ဘက်ကစီရနာမပြတ်သလိုမူလလက်ဟောင်းလဲတန်းကိုပြည့်ဆိုတဲ့အတိုင်းအရသာလည်းလုံးဝမပြတ်ပါဘူးဆိုတဲ့အကြောင်းကျွန်တော်ထပ်လောင်းပြီးတော့မှနော်ကျွန်တော်ဂရုပြုပြောကြားလိုပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။